2010ပြည့်နှစ်နိုဝင်ဘာလတုန်းကထိုင်းနိုင်ငံဘန်ကောက်မြို့ကဘုရားကျောင်းတစ်ခုရဲ့ဈေးထဲထဲကိုလမ်းမေးခွေးလေးတစ်ကောင်ဟာပါဇက်ထဲမှာအပြူအောင်ပလတ်စတစ်အိတ်ကိုကိုက်ပြီးတော့လမ်းလျှောက်ဝင်လာခဲ့ပါတယ်။ဘုရားဖူးလာသူတွေဟာခွေးကိုက်လာတဲ့အိတ်ထဲကထွက်လာတဲ့အနံ့ဆိုကိုသတိထားမိသွားကြပြီးတော့အထဲမှာဘာရှိနေလဲဆိုတာကိုခွင့်ကြည့်လိုက်ကြလို့မြင်လိုက်ရတဲ့အရာကြောင့်လမ်းပြတ်သွားပြီးတော့ရဲစခန်းကိုချက်ချင်းပဲအကြောင်းကြားလိုက်ကြပါတယ်။သူတို့ရလိုက်တဲ့အနံ့ဆိုတွေဟာတာမန်တိရစ္ဆာန်အပုံနဲ့တစ်ခုမဟုတ်ဘဲနဲ့ဖះเจ้าဝင်းထဲမှာနှစ်ပေါင်းများစွာလှုပ်ဝက်ဖုံးကွယ်ထားတဲ့ကြောက်စရာကောင်းတဲ့ရာဇဝတ်မှုကြီးတစ်ခုဖြစ်နေခဲ့ပါတယ်။ရဲရရှိတွေကအဲ့ဒီအိရဲ့ဇင်းမြစ်ကိုလိုက်ရှာကြရင်းနဲ့ဖះเจ้าဝင်းထဲမှာရှိတဲ့အလောင်းသွန်လောင်စီကိုရောက်သွားခဲ့ပါတယ်။ဒီနေ့အမှုကတော့အိန္ဒိချင်းထိုင်းနိုင်ငံရဲ့သမိုင်းတစ်လျှောက်မှာအဆိုးဝါးဆုံးနဲ့တစ်ကမ္ဘာလုံးကိုတုံ့လုံးခြောက်ခြားသွားစေခဲ့တဲ့သတိသား2002ခုရဲ့နာမည်ကြီးဖြစ်ရမှန်အမှုပဲဖြစ်ပါတယ်။ရဲတွေကနံပါတ်19လို့ရေးထားတဲ့တကားကိုဖွင့်လိုက်တဲ့အခါမှာဆိုရင်အမြင့်ကနေမျက်နှာချက်ထိပလတ်စတစ်အိတ်တွေစုပုံနေတာတွေ့လိုက်ရတယ်။အိတ်ပေါင်းက348အိတ်ဒီတိုးလောင်ကန်ထဲမှာရှန်ချနေခဲ့တယ်။အိတ်တစ်အိတ်ချင်းစီတိုင်းမှာလည်းလူသတိသားလောင်လေးတွေရဲ့ရုပ်ချင်းတွေရှိနေခဲ့ပါတယ်။နောက်ထပ်နံပါတ်တွေပါတဲ့တိုးလောင်ယုံတွေကိုဖွင့်စစ်တဲ့အခါမှာလည်းအိတ်ပေါင်းထောင်ကကျော်ထပ်တွေ့ခဲ့ရပြန်တယ်။အားလုံးကိုရွတ်တက်ပြီးတဲ့အခါမှာတော့စုစုပေါင်း2000အိတ်ဖြစ်နေခဲ့ပါတယ်။သတိသားလောင်2000ကျော်ရုပ်ချင်းတွေကိုဘန်ကောက်မြို့လေကမှရှိတဲ့ဖះเจ้าအလောင်းတိုးလောင်ယုံထဲမှာဝှက်ပြီးတော့သိန်းနာခဲ့ကြတာပဲဖြစ်ပါတယ်။ဘသူတွေကဒါတွေကိုဒီကိုသယ်ခဲ့တာဒီလောက်ကြောက်မဖွယ်ကောင်းတဲ့ရုပ်ကျွင်းတွေရှိနေခဲ့တဲ့နေရာကတော့ဘန်ကောက်မြို့ရဲ့ဆိုင်ငန်းတွေကျောင်းတွေနဲ့မြို့ပြရဲ့ဆူညက်တန်တွေပြည့်နှက်နေတဲ့ဘန်ကူလန်းရဲ့မှာတည်ရှိတဲ့ဝက်ဖိုင်းကိုဖះเจ้าပဲဖြစ်ပါတယ်။ဝေယံဝါပင်ဖះเจ้าလို့အဓိပ္ပာယ်ရပါတယ်။အဝင်းစင်ကလူတွေတက်တော့နေ့စဉ်စူတောင်းဝေးပြူရတရားဘာဝနာပွားများရာအေးချမ်းတဲ့နေရာလေးတကူဖြစ်ခဲ့ပါတယ်။ဘုရားကျောင်းဝင်းရဲ့အစွန်ဖက်မှာတော့အလောင်းသွန်လောင်ရုံအစာအုပ်တစ်ခုရှိနေခဲ့ပါတယ်။ဒါဟာမီးသကြိုကိုဆောင်ဆိုင်နေတဲ့အလောင်းတွေကိုမီးဖို့တွေမထည့်ခင်ခဏသိမ်းထားတဲ့တာမန်အစာအုပ်လေးတစ်ခုပါပဲ။ထိုင်းနိုင်ငံကဗုဒ္ဓဘာသာဘုရားကျောင်းဝင်းတွေကဝေဖြူကိုးကွယ်ရာနေရာတွေမှာကပဲနာရဲကိစ္စတွေကိုပါဆောင်ရွက်ပေးလေးရှိတာမို့ဒါဟာပတ်ဝန်းကျင်ကလူတွေအတွက်ထူးဆန်းတဲ့အရာတော့မဟုတ်ပါဘူး။မျိုးဝတ်ဆက်ပေါင်းများစွာဒီစနစ်ဟာဘာပြဿနာမှမရှိဘဲနဲ့ငြိမ်ငြိမ်သက်သက်လည်းပဲနေခဲ့ပါတယ်။ဒီအလောင်းသွန်လောင်ရုံတွေကအကန့်တချို့ကိုတောက်ခတ်ထားပြီးလူဝင်ထွက်မရှိအောင်ပိတ်ထားခဲ့တဲ့အတွက်ဘုရားကျောင်းကတန်ဃာတော်တွေရောပတ်ဝန်းကျင်ကလူတွေပါအထဲမှာဘာတွေရှိနေလဲဆိုတော့လုံးဝတန်တရားအမွေမိပဲနှစ်ပေါင်းများစွာဖြတ်သန်းလာခဲ့ကြတာပဲဖြစ်ပါတယ်ဘုရားကျောင်းဆိုတာလူမျိုးစုံလာရောက်ပြီးတော့အလူတန်းလောက်ကြဆူတောင်းကြတဲ့နေရာဖြစ်တဲ့အတွက်ဒီကင်းဘက်တွေမှာလူစီကားနေတတ်ပြီးလက်ဘက်ချိုင်လုံးဝတိတ်ဆိတ်ပါတယ်တိုးလာရုံအဆောက်တွေကလည်းအမိုက်အိမ်အမေတွေကိုတာမန်အမိုက်ဒီလိုပဲဟန်ပြတ်သေးဆောင်လာခဲ့ကြတဲ့အတွက်ဘုရားကျောင်းရဲ့အေးချမ်းမှုအောက်မှာဒီလောက်ကြောက်စရာကောင်းတဲ့လှုပ်ဝက်ချက်ကြီးရှိနေလိမ့်မယ်လို့ဘယ်သူမှရိပ်မိဖို့မလွယ်ကူခဲ့ပါဘူး2010ပြည့်နှစ်ရဲ့အချိန်တော်တော်များများမှာတော့ဝက်ဖွိုင်းငုံဘုရားကျောင်းရဲ့အလောင်းသုံးလောင်ရုံမှာတခုခုဟာမှားယွင်းနေခဲ့ပါတယ်အနီးနားမှာအလုံးလုံးနေတဲ့လူတွေဟာအနံ့ဆိုတခုကိုစပြီးတော့လိထားမိလာကြပါတယ်အဲ့ဒီနံ့ကအမွှေးတိုင်းနဲ့ဒါမှမဟုတ်တစ်သားနဲ့လိုမျိုးခက်တင်းတင်းအနံ့မျိုးမဟုတ်ပဲနဲ့ပို့ပြီးတော့ပြင်းထန်လာတယ်တကားကိုအနေငယ်ဟားလိုက်တိုင်းမှာအဲ့ဒီအနံ့ကအနီးနားမှာအနားယူနေတဲ့လူသမားတွေစီကိုရိမြက်လာတတ်တာကြောင့်ဒီနံ့ဆိုတစ်ခုကိုစပြီးတော့သတိထားမိလာကြပါတယ်အသက်68နှစ်အရွယ်ရှိတဲ့စူပေါ့လျောင်ဘန်ရွှွန်းဆိုတဲ့သူကဒီပြားကြောင့်မှာဇီဒီပတိုးတွေတိဆောက်ပေးနေခဲ့တာဆယ်စုနှစ်ပေါင်းများစွာကြာနေဖြစ်လို့ဘုရားကျောင်းဝင်းအခြေအနေကိုကောင်းကောင်းကြီးသိနေသူပါအဲ့ဒီအလောင်းတော်လောင်ယုံကထွက်လာတဲ့အနံ့ကတာမန်မဟုတ်ဘူးဆိုတာကိုလည်းသူကသိနေခဲ့ပါတယ်ဒါကြောင့်သူကိုယ်တိုင်သွားကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်အလောင်းတူလောင်တဲ့ကန်ဒီထဲမှာပလတ်စတစ်အိတ်တွေနဲ့အပြည့်သိပ်ထည့်တာကိုသူမြင်ခဲ့ရပါတယ်။တချို့အိတ်တွေဆိုရင်ပေါက်ပြဲနေပြီးတော့ပုတ်ပွားနေတဲ့သားလောင်းရုပ်ကျွေးတွေဟာအပြင်းကိုရှန်ထွက်နေခဲ့တယ်။သူမြင်ခဲ့တာတွေကိုလူသိရှင်ကြားဘယ်တော့မှမပြောပြခဲ့ပါဘူး။ဘာကြောင့်လဲဆိုရင်အဲ့ဒီအလုပ်သမားတွေအလုပ်ပြုတ်သွားမှကိုလည်းမလိုလားသလိုဘုရားကျောင်းရဲ့နာမည်ကိုလည်းအညိုးနဲ့မကန်ကျင်တာကြောင့်မှဒါကြောင့်သူကဒီလိုဝက်ချက်ကို14နှစ်ကြာအောင်ထိန်းသိမ်းထားခဲ့ပါတယ်။ဒါပေမဲ့ဒီလိုတိတ်တိတ်လေးဘုံဝက်ထားတဲ့လှုပ်ဝက်ချက်2010နိုဝင်ဘာလမှာတော့လမ်းမေးခွေးလေးတစ်ကောင်ကြောင့်ပဲအကုန်လုံးလူသိရှင်ကြားပေါ်ပေါက်သွားခဲ့ရတာဖြစ်ပါတယ်။ရဲတွေရောက်လာတဲ့အခါမှာဆိုရင်အဲ့ဒီနေရာကိုပိတ်ဆို့လိုက်ပြီးတော့ဘုရားကျောင်းအလုပ်သမားတွေကိုလည်းစစ်ဆေးမေးမြန်းပါတယ်။နိုင်ပိုင်းတွင်းမှာအလောင်းသုံးလောင်ရုံမှာအလုံးလုံးတဲ့အလောင်းပြည့်စရာညောက်ဖြစ်တဲ့သူသက်ချာဘန်ကွန်နဲ့စုချက်ဖူးမီတို့ကိုရဲတပ်ဖွဲ့ကဖမ်းဆီးစစ်ဆေးခဲ့ပါတယ်။စစ်ဆေးမေးမြန်းတဲ့အခါမှာတော့သူတို့ယောက်ကအမှန်တိုင်းဝန်ခံလာကြပါတယ်။သူတို့ဟာတရားမဝင်ကိုယ်ဖျက်ချတဲ့ဈေးကိုင်းတွေစီကနေပတ်စံယူပြီးတော့
ဒီသတိသားရုပ်ကျွေးတွေကိုလူမသိအောင်ဖျောက်ဖျက်ပေးဖို့လက်ခံခဲ့ကြတာဖြစ်ပါတယ်။သူတို့စီမှာသတိသားလောင်းဘလောက်တောင်စုမိနေပြီလဲဆိုတာကိုတော့သူတို့ကိုယ်တိုင်တော့မသိခဲ့ကြဘူးလို့ပြောပါတယ်။တကယ်တော့သူတို့မှာစနစ်တစ်ခုရှိပါတယ်။ Pop 5ကိုဘုရားကျောင်းလိုနေရာမျိုးမှာမိသားစုဝင်တွေမကဘဲနဲ့ပိုင်ရှင်မဲ့အလောင်းတွေနဲ့အမည်မသိအလောင်းတွေကိုအစိုးလိုက်အပြုံလိုက်စုပေါင်းမိသကြိုပေးလေးရှိပါတယ်။ဒါကိုဒေသခံတွေကတင်းချိုင်းစီးခြင်းလို့လည်းခေါ်ကြတယ်။အလောင်းပြည့်စရာရဲ့အစီအစဉ်ကတော့ဒီသတိသားအိတ်တွေကိုအဲ့ဒီပိုင်ရှင်မဲ့အလောင်းတွေကြောင်းထဲညက်ပြီးတော့တခါတည်းတကြိုပစ်လိုက်ဖို့ပဲဖြစ်ပါတယ်။ဒါပေမဲ့သူတို့မမျောလင့်ပဲနဲ့မိသကြိုဆက်ဖို့ကြီးကပြတ်သွားတာကြောင့်ဆက်ပြင်မှုအချိန်ယူနေရတဲ့လတွေအတွင်းမှာပဲအိတ်တွေဟာဖြောက်ဖြစ်ဖို့နေလမ်းမရှိတော့ပဲနဲ့တဖြည်းဖြည်းနဲ့2002အထိစုပုံလာခဲ့ရတာဖြစ်ပါတယ်။ဒါဆိုရင်ဒီလောက်များပြားလာတဲ့သတိသားယူခြင်းတွေကဘယ်ကနေရောက်လာခဲ့ရလဲ။ဒါကိုနားလည်နိုင်မှုဆိုရင်2010ပြည်နယ်တုန်းကထိုင်းနိုင်ငံရဲ့ကိုယ်ရဖျက်ချမှုဆိုင်ရာအခြေအနေကိုသိထားဖို့လိုအပ်ပါတယ်။အဲဒီအချိန်တုန်းကထိုင်းနိုင်ငံမှာကိုယ်ရဖျက်ချတာဟာဥပဒေအရလုံးဝနေပါတရားမဝင်ပါဘူး။မရင်းချင်းခံရလို့ကိုယ်ဝင်ရတာမျိုးဒေသမှာပြင်းထန်တဲ့ကြွေးချက်ရှိတာမျိုးနဲ့မိခင်ကျန်းမာရေးထိခိုက်နိုင်တဲ့အခြေအနေသုံးခုကလွှဲရင်ကျန်တဲ့ကိုယ်ဖျက်ချမှုအားလုံးကိုပိတ်ပင်ထားကြပါတယ်။ဒါ့အပြင်ထိုင်းလူမျိုး95%ကျော်ကဗုဒ္ဓဘာသာဝင်တွေဖြစ်ကြပြီးတော့ကိုယ်ဖျက်ချတာကိုလည်းကြီးလေးတဲ့အပြစ်တစ်ခုလို့ရှေးရိုးဆွဲယုံကြည်ထားကြပါတယ်။မိခင်အတွက်တည်းမကဘဲနဲ့ပါဝင်ပတ်သက်တဲ့ဆရာဝန်တွေအတွက်ပါအပြစ်ဖြစ်တယ်လို့ယူဆကြပါတယ်။ဒါပေမဲ့တင်းကျပ်လာတဲ့ဥပဒေနဲ့လူမှုဖိအားတွေဟာကိုယ်ဖျက်ချမှုတွေကိုရပ်တန့်မသွားစေခဲ့ပါဘူး။အဲ့ဒီအချိန်တုန်းကခံမှန်းချက်တွေအရဆိုရင်နိုင်ငံမှာတစ်နှစ်ကိုအမျိုးသမီး4 သိန်းလောက်အထိတရားမဝင်နည်းလမ်းတွေနဲ့ကိုယ်ဖျက်ချနေခဲ့ကြလို့အနေရှိတဲ့ကုသမှုတွေကြောင့်အမျိုးသမီးရှာနဲ့ချီသေဆုံးခဲ့ရပါတယ်။ဒီလိုတရားမဝင်လှုံ့ဆော်ပေးနေတဲ့စေကန်းတွေဟာသတိသားယူခြင်းတွေကိုလူမသိအောင်ဖျောက်ဖျက်ဖြစ်ဖို့နည်းလမ်းကိုရှာဖွေရာကနေ Pop 5ကိုဘုရားကျောင်းကအလောင်းပြည့်စရာတွေနဲ့ချိတ်ဆက်မိသွားခဲ့ကြတာဖြစ်ပါတယ်။ရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးမှုတွေကိုဆက်လက်ပြုလုပ်တဲ့အခါမှာဆိုရင်ဒီလုပ်ငန်းစီကြီးရဲ့နောက်ွယ်ကအဓိကတရားခံဖြစ်တဲ့လန်ချာကွန်ကန်တူမနက်လို့ခေါ်တဲ့အသက်33နှစ်အရွယ်အမျိုးသမီးတစ်ယောက်စီကိုရောက်ရှိသွားခဲ့ပါတယ်။လန်ချာကွန်ဟာသူနာပြုကူအောင်တစ်ယောက်ဖြစ်ပြီးတော့သူမလှုပ်ခဲ့မှုတဲ့ဆေးကမ်းမှာလိုင်စင်ရဆရာဝန်တစ်ယောက်ကကိုယ်ဝေဖက်ချပေးတာကိုကြည့်ပြီးတော့နီလန်းတွေကိုသင်ယူခဲ့ပါတယ်။အဲ့ဒီဆရာဝန်ထွက်သွားတဲ့အခါမှာဆိုရင်သူမကဘန်ကောက်မြို့ကကျင်းမြောင်းတဲ့အဆောက်အဦတစ်ခုမှာကိုယ်ပိုင်တရားမဝင်ကိုယ်ဝင်ဖျက်ချတဲ့ဆေးကမ်းတစ်ခုကိုဖွင့်လှစ်ခဲ့ပါတယ်။သူမရဲ့ဆေးကမ်းကိုလာကြတဲ့ဖောက်တဲ့အများစုကကိုယ်ဝင်ဆောင်ထားရတဲ့စေကျော်သက်တွေနဲ့တက္ကသိုလ်ကျောင်းသူတွေဖြစ်နေခဲ့ကြတယ်။လန်ချားကောင်ဟာကိုယ်ဝင်3 လအောက်ဆိုရင်ဘတ်9000ဒေါ်လာ190ခန့်နဲ့ကိုယ်ဝင်ရလာရင်ဘတ်3000ဒေါ်လာ1000နီးပါးအထိတောင်းယူပြီးတော့လှုံ့ဆော်ပေးခဲ့ပါတယ်။ချမ်းသာတဲ့အမျိုးသမီးတွေကတော့ကိုယ်ဝင်ဖျက်ချတာတရားဝင်နဲ့ဟောင်ကောင်ဒါမှမဟုတ်စင်ကာပူကိုလေယာဉ်နဲ့သွားနိုင်ကြပေမဲ့လန်ချားကောင်ရဲ့ဖောက်သည်တွေကတော့အဲ့လိုမလုပ်နိုင်ကြပါဘူး။ဒါကြောင့်လန်ချားကောင်ဟာအဲ့ဒီအခွင့်အရေးကိုအသုံးချခဲ့တာပါ။ဒါတွေမကသေးဘူးရဲတွေရဲ့စုံစမ်းချက်အရလန်ချားကောင်ဟာသူမရဲ့ကိုယ်ပိုင်ဆေးကမ်းတွေမကပဲနဲ့ဘန်ကောက်မြို့တလွှားမှာရှိတဲ့တရားမဝင်ကိုယ်ဝင်ဖျက်ချတဲ့ဆေးကမ်းပေါင်း20ကျော်စီကနေသတိသားလောင်းရုပ်ကျွေးတွေကိုလိုက်လံစုဆောင်းခဲ့တာဖြစ်ပါတယ်။သူမစုဆောင်းပြီးတော့ဖះเจ้าကိုတည်ယူဖျောက်ဖျက်ပေးခဲ့တယ်။အဲ့အတွက်သူမကသတိသားလောင်းတစ်လောင်းချင်းစီအတွက်ဆေးကမ်းတွေကသူမကိုဘတ်900စီပေးခဲ့ချရပါတယ်။ဒီမှုမှာအံ့ဩစရာအကောင်းဆုံးနဲ့တန်တရားဖြစ်စရာအကောင်းဆုံးအချက်တစ်ခုရှိပါသေးတယ်။လန်ချားကိုရဲ့ဝန်ခံချက်အရသူမကိုယ်တိုင်လုပ်ခဲ့တဲ့ကိုယ်ဝင်ဖျက်ချမှုတွေထဲမှာအသက်ရှင်ကျန်ရစ်ခဲ့တဲ့ကလေးတချို့ရှိနေခဲ့လို့ပြောပါတယ်။တခါကကိုယ်ဝင်8 လရှိတဲ့အမျိုးသမီးတယောက်သူမစီရောက်လာခဲ့ပါတယ်။သူမကကိုယ်ဝင်ဖျက်ချပေးလိုက်ပြီးတော့ကလေးရဲ့ရုပ်လောင်းကိုစွန့်ပစ်ဖို့အနက်ရောင်အိတ်ထဲထည့်မဲ့အလုံးမှာပဲအဲ့ဒီကလေးလေးကရုတ်တရက်လှုပ်ရှားလာပြီးတော့ငိုယိုလာခဲ့ပါတယ်။သူမကလည်းကြောက်လန့်တုန်လှုပ်သွားပြီးတော့ဆရာဝန်တယောက်စီကိုဖုန်းဆက်အကြံဉာဏ်တောင်းခဲ့တယ်။ဆရာဝန်ကချက်ကျိုးကိုဖျက်လိုက်ကလေးကိုတန်ရှင်းလုပ်ပြီး24နိုင်စောင့်ကြည့်ထားတယ်လို့ပြောခဲ့တယ်။ဆရာဝန်ခိုင်းရတယ်လို့ပြောခဲ့တဲ့အတွက်ဒီကလေးလေးဟာလည်းအသက်ရှင်သွားခဲ့တယ်။ဒီလိုမျိုးအသက်မသေးပဲရှင်နေတဲ့ကလေး8 ယောက်ထိသူမကမွေးစားထားခဲ့တယ်လို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့ဒီပြောဆိုချက်ကလန်ချားကွန်ရဲ့တစ်ဖက်သက်ပြောဆိုချက်သာဖြစ်နေတာကြောင့်စုံစမ်းစစ်ဆေးသူတွေကဒီကလေးတွေရဲ့မွေးစင်းတွေကိုစစ်ဆေးကြည့်တဲ့အခါမှာဆိုရင်ဒါတွေကအတူရောင်တွေဖြစ်နေတာကိုတွေးခဲ့ရတာကြောင့်ဒီကလေးတွေဟာတကယ်ပဲချက်ချရာကနေအသက်ရှင်ကျန်ခဲ့တဲ့သူဟုတ်မဟုတ်ဆိုတာကိုတော့လူသိရှင်ကြားတိတိကျမသိရသေးပါဘူး။နောက်ပိုင်းမှာတော့ရဲတွေကလန်ချားကွန်ကိုဖမ်းဆီးလိုက်တယ်။ဘန်ကောက်မြို့ရဲ့သွန်ပူရီရက်မှာရှိတဲ့
တရားမဝင်စေကန်းသုံးခုကိုပါဝင်ရောက်စီးနင်းခဲ့ပါတယ်။အဲ့ဒီမှာကိုဝင်ပြတ်ချစီဖို့ထုတ်လုပ်ထားတဲ့အတူရောင်ဆေးပြားပါသသိန်းကျော်ကိုထပ်မံသိမ်းဆည်းရမိခဲ့ပါတယ်။ဒီမြို့ကြီးရဲ့အောက်ခြေမှာဘလောက်တောင်ကြီးမားတဲ့မြေအောက်ကွန်ရက်ကြီးတစ်ခုလည်းပတ်နေခဲ့တဲ့ဆိုတာကိုအားလုံးမြင်တွေ့သွားခဲ့ကြရပါတယ်။ဒီသတင်းတွေထွက်လာတဲ့အခါမှာသတင်းထောက်တွေကဘုံကြီးကျောင်းစီကိုအလုံးကြီးနေလာရောက်မေးမြန်းကြတယ်။ကျောင်းဘက်ကတော့လူသေးတိုက်ထဲမှာဘာတွေဖြစ်နေလဲဆိုတာကိုလုံးဝမသိရှိခဲ့ဘူးလို့ညင်းဆိုခဲ့ပါတယ်။သူတို့တည့်ရက်နဲ့မသိကြဆောင်နေခဲ့တာလားဆိုတာကတော့တရားရုံးမှာလည်းဘယ်တော့မှအပြေမထွက်ခဲ့တဲ့ဘေးဒီတစ်ခုဖြစ်နေခဲ့ပါတယ်။ကျောင်းဘက်ကတာဝန်မရှိဘူးလို့ညင်းဆိုခဲ့ရမယ်။ဒီတရေသား2002ခုအတွက်နာရီခန္ဓာတစ်ခုကို2010နိုဝင်ဘာ29မှာကျင်းပပေးခဲ့ပါအစိုးရအရာရှိတွေအပါအဝင်ထောင်ထဲချီတဲ့လူတွေတက်ရောက်ခဲ့ကြပါတယ်။တန်ဃာတော်တွေကမမွေးဖွားနိုင်ခဲ့တဲ့ကလေးတွေအတွက်ဆုတောင်းမေတ္တာပို့သပေးခဲ့ပါတယ်။တရေသားတစ်ခုကြီးစီကိုနာမည်ပေးခေါင်းလိုက်ထည့်ပြီးတော့မိသကြိုဆက်ကိုသုံးပတ်ပတ်တဲ့ရှေးဟောင်းလေတိုင်းပြုလုပ်ခဲ့သလိုလာရောက်သူတွေကလည်းလူဘူးလေးတွေကစားစရာတွေကိုကလေးတယောက်အတွက်ပေးသလိုမျိုးလာရောက်လူတိုင်းခဲ့ကြပါတယ်။ဒါပေမဲ့ဒီဒေသတွေကိုတော့ချက်ချင်းမိသကြိုလို့မရသေးပါဘူး။ရဲတပ်ဖွဲ့ကဒီလောင်းတွေကို DNA စစ်ဆေးဖို့နဲ့မှုရေးစစ်ဆေးချက်တွေအတွက်သက်သေအဖြစ်သိမ်းဆည်းထားခဲ့လို့ပါပဲ။သူတို့ကကလေးရဲ့အသက်သေဆုံးရတဲ့အကြောင်းရင်းနဲ့ဖြစ်နိုင်မိဘတွေကိုပါစုံစမ်းကြည့်ခဲ့ပါတယ်။ဒါပေမဲ့ဒီစစ်ဆေးချက်ရလဒ်တွေကိုတော့လူသိရှင်ကြားထုတ်ပြန်ခဲ့ခြင်းမရှိတဲ့အတွက်ဒီဒေသတွေကတဦးတယောက်ကိုမျှမိဘတွေစေကရနဲ့ချိတ်ဆက်နိုင်ခဲ့သလားဆိုတာကိုတော့ဒီနေ့ထိမသိရသေးပါဘူး။2011ခုနှစ်မှာတော့တရားခံတွေကိုပြစ်ဒဏ်တွေစတင်ချမှတ်ခဲ့ပါတယ်။လန်ချားခွန်ကိုဝင်ဖျက်ချပေးမှုလိုင်စင်မဲ့စေကံဖွင့်လှစ်မှုတွေနဲ့ထောင်ဒဏ်10နှစ်ချမှတ်ခံခဲ့ရပြီးတော့အပြစ်ရှိကြောင်းဝန်ခံခဲ့တာကြောင့်9နှစ်ထိရှော့ချပေးခဲ့ပါတယ်။အလောင်းပြင်စရာဖြစ်တဲ့စုချက်ကိုတရေသား2002ခုလုံးကိုတက်တေဖြောက်ပြမှုနဲ့တကူချင်းစီကို4လစီတွက်ချက်ပြီးစုစုပေါင်းလာပေါင်း8008လနှစ်ပေါင်း668နှစ်ကျော်ချမှတ်ခဲ့ပါတယ်။ဒါပေမဲ့အပြည့်ဝန်ခံခဲ့တာကြောင့်လာပေါင်း4004လအထိရှော့ချပေးခဲ့ပါတယ်။ထိုင်းဥပဒေအရအမြင့်ဆုံးပြစ်ဒဏ်ဖြစ်တဲ့အနှစ်20ပဲကြားခံခဲ့ရပါတယ်။နောက်ထပ်အလောင်းပြင်စရာတောက်ဖြစ်တဲ့စုကသူကတော့အပြည့်မွေခံခဲ့ပေနဲ့တရားရင်ဆိုင်ခဲ့တဲ့တရေသား15ခုကိုပဲတက်တေဖြောက်ပြက်ခဲ့လို့ဆုံးဖြတ်ခံခဲ့ရတာကြောင့်ထောင်ဒဏ်3နှစ်နဲ့4လချမှတ်ခံခဲ့ရတယ်။ဒီစီရင်ချက်ထွက်လာပြီးတဲ့နောက်ထိုင်းနိုင်ငံဝန်ကြီးချုပ်ကိုဝင်ဖျက်ချခြင်းဆိုင်ရာဥပဒေကိုပြင်ဆင်မှုလိုသလားလို့မေးမြန်းခဲ့ကြပါတယ်။ဒါပေမဲ့ဝန်ကြီးချုပ်ကလက်ရှိဥပဒေကလုံလောက်နေပြီလို့ဆိုပြီးတော့ညှင်းပယ်ခဲ့တယ်။ဒါပေမဲ့တရားမဝင်စေကန်းတွေကိုတော့လိုက်လံနှိမ်နင်းခဲ့ပါတယ်။ဒီနှိမ်နင်းမှုတွေကြောင့်ကိုဝင်ဖျက်ချပေးသူတွေကစေကန်းတွေကိုပေးပြလိုက်ရအမျိုးသမီးတွေရဲ့နေအိမ်တွေမှာပဲလိုက်လံလှုံ့ဆော်ပေးကြတဲ့အတွက်ပို့ပြီးတော့ခြေရခါရခတ်သွားသလိုအရင်ကထပ်ပို့ပြီးတော့မှအနေများတဲ့အခြေအနေကိုရောက်ရှိသွားခဲ့ပါတယ်။ဒီထိလက်ဆရာကောင်းတဲ့ဖြစ်ရည်ဖြစ်ပွားပြီးဆယ်စုနှစ်တစ်ခုကျော်အကြာ2021ခုနှစ်မှာထိုင်းနိုင်ငံကနောက်ဆုံးမှာကိုရင်ဖျက်ချခြင်းဆိုင်ရာဥပဒေကိုပြင်ဆင်ခဲ့ပါတယ်။အရင်ကလိုတင်းကျပ်တဲ့ကန့်သတ်ချက်တွေမရှိတော့ဘဲနဲ့အမျိုးသမီးတွေအတွက်ဘေးကင်းလုံခြုံတဲ့ဈေးကူးသားမှုတစ်ခုအဖြစ်တရားဝင်ခွင့်ပြုပေးခဲ့ပါပြီ။အခုဆိုရင်အမျိုးသမီးတွေအနေနဲ့အသက်အန္တရာယ်စတေးပြီးတော့ကိုချောင်ကိုကသွားရောက်စရာမလိုတော့သလိုအရင်ကလူသေးတိုက်ထဲမှာတရေသားလောင်းတွေပြည့်နှက်နေစေခဲ့တဲ့အခြေအနေဆိုးရလည်းအခုဆိုရင်မရှိတော့ပါဘူး။ဒါပေမဲ့ဒီပြောင်းလဲမှုကအရင်တော့ကအကူရမဲစွာနဲ့တရားမဝင်မြေအောက်စေကန်းတွေစီကိုရောက်သွားခဲ့ရတဲ့အမျိုးသမီးလေးတွေအတွက်တော့အများကြီးနောက်ကျသွားခဲ့ပါတယ်။ဒီနေ့ချိန်မှာတော့ Wi-Fi ကိုပုံကြောင်းဟာပုံမှန်တိုင်းပြန်လည်ဖွင့်လှစ်ထားစေပါပဲ။ပြဿနာတွေဖြစ်ခဲ့တဲ့အလောင်းတုံလောင်ရုံလည်းပြည့်နေစေဖြစ်ပေမဲ့တကားတွေကိုတော့အသေးပိတ်ထားလိုက်ပါပြီ။2010တုန်းကဖြစ်ခဲ့တဲ့6ဆရာမြင်ကွင်းတွေကိုတတိယဆရာဘာမှမကြမ်းတော့ပါဘူး။ဒါပေမဲ့လည်းဒီကျောင်းဟာထိုင်းနိုင်ငံရဲ့အချောက်လန့်ဆုံးနေရာတွေကတခုဖြစ်သတ်မှတ်ခံခဲ့ရပါတယ်။လာရောက်သူတို့ချို့ကတော့ပိတ်ထားတဲ့တကားတွေနောက်ကနေကလင်းငိုတန်းတွေရဲတဲ့နေကြရတယ်လို့ဆိုကြပါတယ်။ဒါပေမဲ့ဒါတွေကဒေသခံတွေရဲ့ပြောစကားတက်တာဖြစ်ပြီးတော့အတေးပြုလို့မရတဲ့ကောလာဟာလာတွေဖြစ်နေပါတယ်။ဒီပြည့်ရဲ့ကြီးပြီးသွားတဲ့နောက်မှာဆိုရင် Wi-Fi ကိုဖျားကြောင်းရဲ့ပတ်ဝန်းကျင်မှာထူးဆန်းတဲ့ရောင်းဝယ်မှုတစ်ခုစတင်ပေါ်ပေါက်လာခဲ့တယ်။အဲ့ဒါကတော့ဖျားကြောင်းတွေကနေဥမန်တောင်လို့ခေါ်တဲ့ကလေးဝိညာဉ်ရုပ်ထုလေးတွေကိုစတင်ထုတ်လုပ်ရောင်းချခဲ့တာပါ။ဒေသခံတွေနဲ့အွန်လိုင်းယုံကြည်သူတွေကြားမှာတော့ဒီရုပ်ထုတွေဟာတာမန်ရုပ်ထုတွေမဟုတ်ဘဲနဲ့လူသေးတိုက်ထဲမှာစုပုံတွေ့ရှိခဲ့ရတဲ့သတိသား2002ခုရဲ့မကျွတ်မလွတ်သေးတဲ့ဝိညာဉ်တွေကိန်းဝတ်မိတိနေတာဖြစ်တယ်လို့ယုံကြည်ကြပါတယ်။အစီရင်တွေနဲ့စီမံထားတဲ့သတိသားအလောင်းကုမန်ထောင်အစစ်တရုတ်ကိုတော့ထိုင်ဝမ်စင်ကာပူနဲ့တရုတ်နိုင်ငံကဝယ်လက်တွေစီမှာဆိုရင်ဒေါ်လာ3000ကနေ6000ကျော်အထိ
ဘတ်ဆိုရင်3သိန်းမှ2သိန်းကျော်ထိပြန်လည်ရောင်းချခဲ့ကြတာဖြစ်ပါတယ်ကလေးငယ်တွေရဲ့မွေးဖွားခွင့်မရခဲ့တဲ့ဝင်းကြီးတွေကစီးပွားရှာပစ္စည်းတစ်ခုလိုအသုံးချခံခဲ့ရတာတကယ့်ကိုရှင်းနာစရာကောင်းလာပါတယ်ဝက်ဖိုင်းဝန်ကြောင့်ကိုရောက်လာတော့ကဒီသတိသားလေးတွေမှာနာမည်မရှိခဲ့ဘူးပလတ်စတစ်တွေထည့်ပြီးတော့တိတ်တဆိတ်ဖျောက်ဖျက်ဖို့အတွက်ပတ်စံပေးခိုင်းစေခံခဲ့ရပါတယ်2010နိုဝင်ဘာ29မှာတော့သူတို့ကိုစက်ကူပေါ်မှာနာမည်တွေရေးပေးခဲ့ပြီးတော့ဟောင်းလန်ထက်လူစိမ်းပေါင်းထောင်နဲ့ချီပြီးတော့ဝမ်းနဲ့ပူဆွေးပေးခဲ့ကြပါတယ်ဒါပေမဲ့လန်ချားကွန်ရဲ့စေကန်းစီကိုရောက်လာခဲ့ကြတဲ့ဆယ်ကျော်သက်တွေចောင်းသူတွေနဲ့ချစ်သူကဆွန့်ပစ်သွားတဲ့အမျိုးသမီးတွေနာမည်ကိုတော့ဘယ်မှတမ်းမှရှာမတွေ့နိုင်ခဲ့ပါဘူးဒီမှုမှာအဖြစ်မရသေးတဲ့မိကုန်းတွေအများကြီးရှိနေသေးပါဒါပေမဲ့တေချာတကူကတော့လူဖွဲ့စည်းကမဖြေရှင်းနိုင်ပဲတိတ်တိတ်လေးဖုံးဝယ်ထားခြင်းနဲ့ပြဿနာတကူကနောက်ဆုံးမှာတော့အမှန်တရားတကူအနေနဲ့တနည်းနည်းနဲ့အပြင်ကိုထွက်လာတတ်တယ်ဆိုတာပါပဲဒီနေ့ကေတာပြပြခဲ့တဲ့ထိုင်းနိုင်ငံဝက်ဖိုင်းငွေဖျားကြောင့်ကသတိသား2002ခုရဲ့ပြည့်စုံကြီးကတာပါပဲကလေးတယောက်ကိုဝင်ဖျက်ချလိုက်တယ်ဆိုတာကတာမန်ကိစ္စတကူမဟုတ်ပါဘူးနော်ဒါကအပြစ်မဲ့တဲ့ရှင်သေးလေးတွေရဲ့လူလောကတဲ့ရောက်လာခွင့်ရှိတဲ့အခွင့်အရေးကိုကိုယ်တိုင်ဆုံးဖြတ်ပစ်လိုက်တာပါဘာသာတရားအရရောလူမှုကျင့်ဝတ်အရာပါတကယ်ကိုစိတ်မကောင်းတဲ့အဖြစ်ရှိတစ်ခုဖြစ်သွားတတ်ပါတယ်ဘလို့အခြေအနေမျိုးပဲကြုံရပါစေမစင်မချင်းမနဲ့ကိုယ်ဝင်ဖျက်ချတာမျိုးကိုတော့အတက်နိုင်ဆုံးရှောင်ကျဉ်ကြဖို့နဲ့ဒီလိုနှောင်နှားရစရာအမားမျိုးတွေကိုယ့်ဘဝထဲမှာမဖြစ်လာအောင်ကိုယ့်ကိုယ်အမြဲတမ်းသတိနဲ့စောင့်ရှောက်ထိန်းသိမ်းကြဖို့မကေတာကညီမလေးတို့တငယ်ချင်းတို့ကိုသတိပေးချင်ပါတယ်နော်ဒီနေ့ဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့တခြား True Crime ဝါသနာအိုတငယ်ချင်းတွေပါကြည့်လို့ရအောင် like and share လုပ်သွားပြီးမမေ့ပါနဲ့哦နောက်ထပ်လည်းစိတ်ဝင်စားဖို့ကောင်းတဲ့ပြည့်မှန်မှုကင်းမှာပြန်ဆောင်ကြပါကေတာရဲ့ channel လေးကို subscribe လုပ်ထားအားလုံးပဲပေးခင်ကြပါသေးရှင်